ရီမှာကားလမ်းတွေဆိုးဝါးနေပုံတကုံမြို့တက်တောင်ပိုင်းမြို့နယ်ထဲမှာရှိတဲ့ရင်လိုင်းတွေပြေးဆွဲနေတဲ့အဓိကလမ်းမကြီး၄ခုဟာပျက်စီးယိုယွင်းနေတဲ့အတွက်ပြန်လည်ပြုပြင်ပေးဖို့မြို့နယ်အုပ်ချုပ်ရေးမှူးထံဆန္ဒပြတောင်းဆိုမှုတစ်ခုဖြစ်ပွားခဲ့ပါတယ်မှတ်192ခွာညိုလန်းဆက်ရှင်မြင်းဆောင်ကာကြီးရွက်ွက်တကုံမြို့တက်တောင်ပိုင်းမြို့နယ်မှာနေထိုင်တဲ့ပြည်သူတူဖြစ်တဲ့ဦးစိုးကျွဲကတောင်းဆိုချက်၅ချက်နဲ့အတူငိမ့်ညမ်းစွာတကိုယ်တော်ဆန္ဒထုတ်ဖော်ခွင့်ပြုဖို့အာဏာပိုင်တွေထံတောင်းဆိုခဲ့တာဖြစ်ပါတယ်အချက်၅ချက်ရှိပါတယ်နံပါတ်1အချက်ကပြည်တော်စုကြန့်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနာမည်ကိုသုံးပြီးတော့လမ်းသူလမ်းသားတွေဇီယံငွေကြေးကောက်ခံထားတာတွေကိုအမြန်ဆုံးအရေးယူဆောင်ရွက်ပေးပါနံပါတ်2ကပြည်တော်စု78ရက်ွက်နဲ့တကောတကုံမျိုးနဲ့အတွင်းမှာကြံရှိနေသေးတဲ့ရက်ွက်အတွင်းမှာကြံရှိနေတဲ့လမ်းတွေတွေကိုအများဆုံးကွန်ကရစ်လမ်းခင်းပေးပါနံပါတ်3အချက်ကတကုံတောင်ပိုင်းမျိုးနဲ့အတွင်းမှာရှိတဲ့အဓိကလမ်းမကြီးရင်လိုင်းများပြည့်စွဲနေတဲ့အဓိကလမ်းမကြီးတွေကိုပျက်စီးနေတာကိုအများဆုံးပြုပြင်ပေးပါနံပါတ်4အချက်ကလမ်းမီးများနဲ့တကောနော်အိမ်မီးများကို24နာရီလင်းမီးလင်းရေးအတွက်ဆောင်ရွက်ပေးပါနံပါတ်5အချက်ကရေမီတောင်တကုံမြို့နယ်အတွင်းမှာရေမီတာပြုတ်လုထားတဲ့အိမ်တိုင်းကိုရေအပြည့်အဝရရှိရေးအတွက်ဆောင်ရွက်ပေးပါဆိုတဲ့အချက်5ချက်ကိုကျွန်တော်တောင်းဆိုထားပါဥဆိုကျွဲတောင်းဆိုမှုတွေကိုတောင်တကုံမြို့နယ်အုပ်ချုပ်ရေးမှူးကလက်ခံလိုက်ပြီးပြင်ဆင်ဆောင်ရွက်မှုတွေပြုလုပ်ပေးမယ်အကြောင်းပြောဆိုလိုက်တဲ့အတွက်2017ဒီဇင်ဘာလအထိနောက်ဆုံးထားဆောင်ကြည့်မှာဖြစ်ပြီးမဆောင်ရွက်ပေးပါကထပ်မံဆန္ဒပြတောင်းဆိုသွားမှာဖြစ်တယ်လို့သိရှိရပါတယ်။အဖွဲ့မှကမြို့နယ်အထူးထူးအုပ်ချုပ်ရေးမှူးဥက္ကူလှိုင်ကိုတိုင်ကဥဆိုကျွဲအခုတောင်းထားတာဒီတဲ့ကျွန်တော်တို့နိုင်ငံတော်နဲ့တကောကမြို့နယ်အတွင်းမှာရှိတဲ့ဝန်ထမ်းပိုင်းဆိုင်ရာကလုတ်ပေးရမယ်အမှန်တကယ်လုတ်ပေးတဲ့လုတ်ပေးတိုက်တဲ့ဟာတွေဖြစ်ပါတယ်တဲ့အဲ့ဒီအတွက်ကျွန်တော်တို့ဘက်ကလည်းဒါတွေကိုကျွန်တော်တို့လုတ်ပေးပါမယ်ကျွန်တော်တို့ဒီခွာညိုလန်းနဲ့ပတ်သက်လို့ကတော့သူတို့လုတ်ပေးမယ်ဒီဇင်ဘာလနောက်ဆုံးထားပြီးတော့သို့တော့ဥဆိုးကျွဲတောင်းဆိုတဲ့၅ချက်ထဲမှာပါတဲ့နံပါတ်1အချက်ဖြစ်တယ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနာမည်ကိုသုံးပြီးတော့လမ်းသူလမ်းသားတွေဇီယံနေငွေကြေးကောက်ခံထားဒါကိုအရေးယူပေးပါဆိုတဲ့ဟာကိုတော့ပြည်ပေါင်းကားချပေးပါကျွန်တော်တို့ခမည်းတော်ခွာညူလမ်းကိုဒီဇင်ဘာလနောက်ဆုံးထားပြီးတော့ကွန်ကရစ်လမ်းဖြစ်အောင်လုပ်ပေးပါမယ်ဆိုတာကိုမြို့နယ်အဲ့ဒီပါတက်ရောက်လာတဲ့လူတွေအားလုံးရှေ့မှာဥကိုကိုလာရနေပြီးတော့မှတ်တမ်းนี่ยีပြီးတော့ပြောတော့ပါတယ်ဒီဇင်ဘာနောက်ဆုံးထားပြီးတော့ဒါတွေကိုအကောင့်ထဲပို့ပေးပါမယ်ဆိုတော့တောင်တကုံမြို့နယ်အတွင်းမှာရှိတဲ့လမ်းတွေဟာလမ်းကျယ်ဝင်းနဲ့ကားစီးရေမမျှတတဲ့အပြင်ရှောင်းတိမ်မုံမလွယ်ကူတာကြောင့်ခရီးသည်တင်ရင်လိုင်းအချို့အနေနဲ့လမ်းကြောင်းပြောင်းပြေးဆွဲနေရတာလည်းဖြစ်ပါတယ်ကျွန်တော်လမ်းတွေကတော်တော်အခြေအနေဆိုးပါတယ်တကုံမြို့တင်မြို့နယ်မှာကျွန်တော်ပြည်ဆောင်စုလမ်းမကြီးစီမင်းလမ်းမကြီးလှော်ကားလမ်းမကြီးနောက်ကစစ်သားလမ်းမကြီးကစစ်သားလမ်းမကြီး39အဝါပြေးတယ်ကျွန်တော်တို့လော်ကားလမ်းမကြီးဆိုလို့ရှိရင်ကျွန်တော်လိုင်းပေါင်းစုံတော့ဗျာတတ်မှတ်ထားလိုင်းကိုတော့သွားကြတယ်နောက်တစ်ခါကျတော့စီမင်းလမ်းပါကြီးဆိုလဲ39အထူးနောက်106 250 152 39အဝါနံပါတ်96အဲ့လိုကားတွေပြေးကြပါတယ်ခင်ဗျာအဲ့လိုပြေးဆွဲတဲ့နေရာမှာလမ်းတွေပျက်စီးရွေးမှုကြောင့်လမ်းတွေကကတည်းကဂရင်းကြိုင်နဲ့ဖြစ်ပြီးတော့ကားတွေကဂရင်းကြိုင်ဖြစ်ပြီးတော့ကျွန်တော်လူတွေကထိပေါက်ခေါင်းကိုအဆင်ပြေလဲဖြစ်ကြတယ်အချို့ကိုယ်ဆောင်လာနူသေးတဲ့အကူဆောင်တွေဆိုရင်တာသမီပြက်ကြတဲ့အဆင်ပြေဖြစ်သွားတာတွေလည်းရှိပါတယ်။အဲ့ဒီအပြင်ကျွန်တော်တို့ဘလို့ကောမလဲဆိုတော့အဲ့ဒီလမ်းတွေပေါ်မှာကားတွေကရှောင်ပတ်ကွင်းတင်းပြီးတော့ရှောင်တင်းကွင်းပတ်ပြီးတော့ရှောင်ပြီးမောင်းနေရတဲ့အခါကျတော့ကျွန်တော်တို့ចောင်းသားတွေနောက်ကတက်ကြီးရွယ်အိုတွေအတွက်ကျွန်တော်တို့ရင်တိုက်မှုဖြစ်မှာတော့ကျွန်တော်တို့စိုးရင်ចောင်းကြပြီးအပန့်တွေအထိထိပါလာနေတဲ့အခြေအနေတွေကိုကျွန်တော်မြင်တွေ့နေရပါတယ်။အခုလိုလမ်းတွေပြက်စီးနေတာတွေကိုပြန်လည်ပြင်ဆင်ပေးဖို့အတွက်ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီနဲ့ပို့ဆောင်ရေးဝန်ကြီးဌာနတွေထံအကြောင်းကြားစာပေးပို့သွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။